Financial Action Task Force FATF ကမြန်မာကိုအမိမဲစင်းအဖြစ်သတ်မှတ်ပြီးတော့ပြင်းပြင်းထန်ထန်အရေးယူလိုက်ပါတယ်။ အဓိကအားဖြင့်မြန်မာနိုင်ငံအတွင်းမှာငွေကြေးခွာချမှုပုံစံမျိုးမျိုးနဲ့ရှိနေကြတဲ့ဆိုတဲ့ထောက်ပြချက်တွေနဲ့နိုင်ငံတကာစံသတ်မှတ်ချက်တွေနဲ့အညီလှုပ်ဆောင်နိုင်မှုမရှိဘဲငွေကြေးခွာချမှုပုံစံကိုကင်တွယ်မှုအားနည်းချက်တွေကြောင့်အမိမဲစင်းကိုထည့်သွင်းခဲ့တာဖြစ်ပါတယ်။ဒီအားနည်းချက်တွေကခုမှထပ်ဖြစ်လာတာတော့မဟုတ်ပါဘူး။ပြီးခဲ့တဲ့နှစ်တွေအတွင်းအရင် NLD အစိုးရလက်ထက်ကတည်းကFATF အဖွဲ့ကမကြာခဏထောက်ပြခဲ့တဲ့အချက်တွေလည်းဖြစ်ပါတယ်။FATF မှာစည်ရင်သုံးခုရှိပါတယ်။အရာတွေကတော့ white list လို့ခေါ်တဲ့စာချိန်စာနှုန်းတွေနဲ့အညီလှုပ်ဆောင်နိုင်တဲ့နိုင်ငံတွေစည်ရင်ရယ် လက်ရှိနိုင်ငံရေးအခြေအနေပါဝင်ခြားသောအခြေအနေရရကြောင့်နိုင်ငံခြားယင်းမြို့နာမှုတွေပြည်တွင်းအနေထွက်ခွာနေတဲ့တိုင်းပြည်မှာလှုပ်လှမဲ့ဥယျာဉ်များပြားလာပြီးတော့မှနိုင်ငံအတွက်နောက်ထပ်ထိုးနှက်ချက်တစ်ခုဖြစ်လာမှာဖြစ်ပါတယ်။FATF ရဲ့အမိပြတ်စင်းထက်မှာမြန်မာနိုင်ငံရောက်ရှိသွားတာမို့လို့နိုင်ငံတကာနဲ့ဆက်တွေ့ဆောင်ရွက်နေတဲ့ငွေကြေးစည်းစိမ်မှုတွေပါဝင်ကုန်တွယ်ရေးလုပ်ငန်းတွေ